အားလုံးမင်္ဂလာပါ New Hope Scene နဲ့ YouTube Vlog မြန်မာနေပြန်လေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့အဲကူလာတွေအကြောင်းလေးရှင်းပြခြင်းနဲ့အဲအားကြောင့်ကျွန်တော်ဒီ Vlog လေးကိုမြန်မြန်ပေါ့နော်အချိန်မရကြတဲ့ကျွန်တော်ရိုက်ပေးရဖြစ်ပါတယ်အဲကူလာတွေရောင်းမဝယ်မှာဖြစ်မှာဆိုတော့ကြိုးတာတကြောင်သုံးတဲ့လူတွေ user for တွေရှိတယ် factory for တွေရှိတယ်အဲတွေအကုန်လုံးကိုကျွန်တော်တော်တော်များများဒီမှာအလုံးထောင်တဲ့ချီရောင်းပြီးတဲ့ချိန်မှာကျွန်တော်စမ်းသပ်ပြီးတဲ့ချိန်မှာကျွန်တော်တိလာတာတွေကိုဝယ်မြပေးသွားမှာဖြစ်ပါတယ်โอเคဆိုတော့ဒါရီကကျွန်တော်မှာရှိတယ်လောလောဆယ်မှာအဲကူလာက size က5မျိုးထွက်တယ်လို့ပြောတယ်ဒါပေမဲ့အာကျွန်တော်ဈေးကွက်ထဲမှာရှင်ကြီးတဲ့အချိန်မှာကျတော့4မျိုးလောက်တော့တွေ့တယ်ဗျ4မျိုးကျွန်တော်လက်ထဲမှာရောက်တယ်ဆိုတော့အဲ့ဒါတွေဘူးနဲ့တင်သူကရှင်လို့ရနေတယ်ပထမဆုံးဆိုတော့အဲ့ဒီဘူးလေးမျိုးကိုကျွန်တော်ပြပေးမယ်ဆိုတော့အဲ့ဒါလေးတွေရှင်ပြီးတော့ကြည့်ရအောင်ဒါလေးကပထမဦးဆုံးအာဒီကောင်လေးရှိတယ်ပြီးရင်ဒီကောင်မလေးပုံနဲ့ရှိတယ်ပုံနဲ့ရှိတယ်ပြီးရင်ဒီကောင်ဒီပုံရှိတယ်ပြီးလို့ရှိရင်မှနောက်ဒီကောင်မလေးပုံကို size သေးလေးရှိတယ် size သေးလေးရှိတယ်အဲ့လိုသာသာရှိအဲ့ဒါဘယ်လိုပဲအကြောင်းဘယ်ဟာကအရင်ထွက်လာတယ်ဆိုတဲ့ဟာကိုကျွန်တော်ဆက်ပြီးတော့ရှင်းပြပေးပါမယ်။သူက၄မျိုးရှိတယ်။အဲ၄မျိုးထဲမှာမှာကျွန်တော်ဒီဟာလေးကစပြီးတော့ဒီအဂူလာရေးစထွက်တဲ့အချိန်မှာအကျွန်တော်တို့လက်သေးကိုအရင်ရောက်လာအရင်ထွက်တဲ့ဟာပေါ့နော်။ကျွန်တော်ဝယ်တဲ့အချိန်မှာဒုတိယတန်းဖြစ်နေပြီ။ကောင်မလေးပုံဖြစ်နေ။ဒါကိုကျွန်တော်အဖွားကြီးတို့ခေါ်လိုက်တာပေါ့။ဆိုတော့အဖွားကြီးပုံပေါ့ဗျာ။ဆိုတော့အရင်ထွက်တဲ့ဟာမျိုးရှိတယ်။ဒါပေမဲ့အရင်ထွက်တော့ကာလာကဒီထက်လှတယ်။ဒီထက်တက်တောက်ရောင်ရှိတယ်။နောက်ပိုင်းထွက်လာတဲ့အချိန်မှာဒီကောင်ကတော်တော်ယော့ပါတယ်ဆိုတော့အတည်းက quality မပြောခင်မှာတော့ကျွန်တော်ဟိုဒါလေးကိုပေါ့နော်ဒီဘူးလေးနဲ့ပတ်သက်ပြီးကျွန်တော်အရင်ဆုံးရှင်းပြတာပေါ့ဒါတော့ promo ထွက်တာဖြစ်တယ်အဲဒါပေမဲ့အဲနောက်ပိုင်းထွက်တဲ့ဟာတွေအကုန်လုံးမှာဘူးကအစဒီလိုအရောင်တွေကအစယော့ရဲသွားတယ်ပေါ့နော်အဲ့လိုတော့ရှိမယ်ဒါဒီပိုင်းဒါပြီးလို့ရှိရင်နောက်တစ်ခုကကျတော့ဒီကောင်မလေးထွက်လာတယ်နော်ကောင်မလေးထွက်လာဒီကောင်မလေးကကြတော့နည်းနည်းမြင့်တယ်ပုံမြင့်တယ်အဲ quality လည်း fine တယ်ဒါပေမဲ့အထက်ကဟာမပြောသေးမှာသူ့ရဲ့ဟာကခုချိန်ထိတော့ဟိုဒီပုံစံကတော့လုံးဝမပြောင်းသွားသေးဘူးဘူးပုံစံနဲ့အနေအမြင့်ပုံစံမျိုးကမပြောင်းသွားသေးဘူးအဲဒါပေမဲ့ဒီကောင်ကဘာတစ်ခုရှိတယ်တော့ဂျားထဲမှာဟုံးကနေရောင်းကောင်းအရန်ရောင်းကောင်းနေတဲ့အချိန်မှာပစ္စည်းပြတဲ့အချိန်မှာဘာထွက်လာလဲဆိုတော့အဲ့အတိုင်းတစ်ထပ်တည်းဟိုပဲဒီမှာတိတိလေးထွက်လာတယ်တိတိလေးထွက်လာတယ်အမကြီးဆိုင်ကဆိုတော့အဲ့လိုလေးရှိတယ်ဆိုတော့အကောင်လေးကတော့ဂျားပြက်ထဲမှာဂျင်းမိုးတို့ထွက်လာတာဗျာအကုန်လုံးကကြတော့ဝယ်စည်းအကုန်တူတူပဲဒါသူတို့အကုန်လုံးကအဆင်ပြေသလိုရောင်းတာဒါကတော့ကျွန်တော်ကထိုင်းမှာလည်းဖြစ်တယ်ထိုင်းကနေပြီးတော့တရုတ်ပြည်စီကိုရောင်းရတဲ့ခါကျတော့ဒီသူတို့နဲ့ကျွန်တော်တော်တော်လေး connection လုပ်ရတယ်ထိုင်းစာလည်းမကြောက်အောင်တရုတ်လူကလည်းမရဘူးဆိုတဲ့ခါကျတော့အင်္ဂလိပ်လူကသူတို့ကလည်းတော်တော်ဟိုဖြစ်တယ်ကျွန်တော်နဲ့သူနဲ့ပြောရတာပေါ့နော်ကျွန်တော်ကအဲ့လို communication နည်းနည်း lag တော့ဖြစ်တယ်ဒါပေမဲ့အဆင်ပြေအောင်ကျွန်တော်လုပ်ရင်းခိုင်းရင်းထဲမှာကျွန်တော်ကောင်းအောင်မသိလာတော့ဒါလေးကကျွန်တော်ချင်းခိုင်းရင်းထဲကျွန်တော်ခွဲချင်းခံထားတာမျိုးပေါ့နော်အဲ့တော့အဲ့လိုမျိုးလေးရှိတယ်ရှိတယ်နောက်ပိုင်းမှာပဲအသားကျသွားပြီးတော့လွယ်ကူလွယ်လွင်းတကူကျွန်တော်တိလာတော့အဲ့လိုရောင်းမဝယ်မဖြစ်မှာဆိုလို့ site လေးတွေကြွားတဲ့အကြောင်းကိုကျွန်တော်အရင်ဆုံးပြောပြတာဆိုတော့နောက်တစ်ခုကကြတော့ဒီမှာဒီကောင်လေးဒါလည်းဂျားထဲမှာပဲအရန်ရောင်းကောင်းနေတဲ့အချိန်မှာထွက်လာတာအရန်ရောင်းကောင်းနေတဲ့အချိန်မှာဒီကောင်ဖျက်ကနေထွက်လာတယ်အဘူးပုံစံကလုံးဝကွာသွားတယ်သူများရဲ့မြင်မှုညံမြင်မှုလေးပဲနော်အဲ့ရှိတယ်ဒါပေမဲ့အထဲကအသားနာလည်းမဆိုးဘူးလို့ပြောလို့ရတယ်ဒီကောင်လေးကကြတော့ဆိုတော့အထဲမှာဘာတွေကွာချားသွားလဲဆိုတော့ကျွန်တော်ဒီသေးထပ်ပြီးတော့အကောင်အလုံးနေထုတ်ပြီးတော့ပြောပြပေးမယ်။ site အသေးကတော့အသေးဆိုတော့တိတ်ပြီးတော့ကျွန်တော်ဆွဲမထုတ်ပြတော့ကျွန်တော်နဲ့အကြီးထဲမှာမှမားမှာဆိုလို့ပေါ့နော်အခုလောလောဆယ်လေးခွက်ထဲမှာရှိတဲ့အဲနှလုံးဦးစားပေးပြီးတော့ကျွန်တော်ပြောပြပေးမယ်။ဆိုတော့ဒီကောင်ကတော့ကျွန်တော်အဖွားကြီးကိုကျွန်တော်ဆွဲထုတ်မယ်ဆိုလို့ရှိရင်အဖွားကြီးကဘာပဲပါတယ်ဒီဘာပဲလေးကစတိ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 လေးပါတယ်နော်ဒါအဖွားကြီးရဲ့ပုံပေါ့ဗျာနော်အဖွားကြီးရဲ့စာပေါ့ဆိုတော့ဒီလေးကိုကျွန်တော်ထပ်ပြီးရှင်းပြပေးမယ်။ပြီးလို့ရှိရင်ကျွန်တော်ကကောင်မလေးပုံကိုကျွန်တော်ထပ်ပြီးတော့ဟုတ်ပြပေးမယ်။ကောင်မလေးပုံကကြတော့ဘာပဲကအစအထဲကပါတဲ့ဘာပဲကအစအကြီးဖြစ်သွားတယ်။ဒီကောင်လေးလည်းကျိုးတော့ပါဒီကောင်ကကျိုးတစ်ခါရင်တက်ထားတာဒါမတက်တာဒီကောင်ကပုံမှန်တော့ကျိုးတက်ထားရှိ။တော့ကောင်မလေးပုံကလည်းဟိုအရင်နေရဆိုလို့ရှိရင်တော့နောက်ထပ်ထထွက်တာပဲ။အရင်တော့ဟာပိုပြီးကောတယ်။ဆက်ဆက်တေယုတ်ပစ္စည်းတိုင်းอ่ะဗျာအကုန်လုံးသိထားမဲ့တဘောကတော့တေယုတ်ပစ္စည်းတိုင်းအပြင်ပထမဦးဆုံးစပြီးဈေးကွက်တွေတွင်တဲ့အလုံးတွေအကုန်လုံးဒီအရန်ကောင်းတယ်။အဲ့ဒါဥမာပြောပြရရင်ကျွန်တော်ငယ်တော့ MP3 ဆိုလို့ရှိရင်လည်းပဲအဲ့လိုမျိုးအဲကျွန်တော်စဝယ်တဲ့အချိန်မှာအမေဝယ်လာပေးတယ်ကျွန်တော်စဝယ်တော့အရန်ကောင်းတယ်နောက်တစ်ခေါက်ထပ်ပြီးကျွန်တော်သုံးကျင်လို့အပြောက်သွားလို့စပြီးပြန်ဝယ်တဲ့အချိန်မှာလုံးဝမတူတော့ဘူး quality အကုန်လျော့သွားဆိုတော့အဲ့ဒီသဘောတရားပဲဒီကောင်လေးအကုန်လုံးကအရင်ဦးဆုံးထွက်တာထက်တော့အကုန်လျော့တယ်ဒါပေမဲ့အဘေယာလေးကပိုအဆင်ပြေတယ်ဘေယာလေးကပိုပြီးတော့ကောင်းတယ်ဆိုတော့ကျွန်တော်ချိန်ကျင်တာပေါ့နော်ချိန်ပြကျင်တာ okay ဆိုတော့တရားတော့အဖွားကြီးဒီကောင်ကတော့ဒီမှာကောင်းပါလေဒီနှစ်ခုရှိတယ်အရောင်ကတော့သူတို့အားဖြင့်အရောင်အားဖြင့်က9ရောင်လာတယ်အကုန်လုံးမှာ9ရောင်စီထွက်တယ်နောက်ဘိုင်အောင်ဆိုတော့အပြာရဲ့အဲ့နှက်ပြာပေါ့နော်ထားတော့အပြာရဲ့အစိမ်းရဲ့အဖြူရဲ့ပန်းရောင်အမဲရောင်အဲစသဖြင့်အဲ့လိုထွက်တယ်ဒီမှာကြည့်လိုက်တာနဲ့ तू ကတိတိတသားကိုအနှိမ့်မြင့်กว่าတယ်ဒီမှာရှင်းကြည့်လိုက်အနှိမ့်မြင့်กว่าတယ်ပြီးလို့ရှိရင် तू ကအဖုံးกว่าတယ်ဒါကျွန်တော်အပြင်ပိုင်းပဲပြောမယ်နော်အဖုံးกว่าအဖုံးကဒီကောင်ပက်လက်ဒီကောင်ဒီလိုပက်လက်ပြီးလို့ရှိရင်ဒီကောင်ကကျတော့ဒီလိုမောက်မောက်ဒီဖုံးကဒီလိုမောက်မောက်လေးဘာกว่าวะလဲဆိုတော့ဒီနှစ်ခုမှာကျွန်တော်ကဟိုပါပေါ့နော်ရောင်းနေလို့ဘယ်ဟာကရောင်းကောင်းဆုံးလဲဘယ်ဟာကကျွန်တော်ပြည်စီရောင်းကျင်လို့ကျွန်တော်အခုဟိုဟာလုပ်နေတာမဟုတ်ဘူးအဓိကအဖြစ်ကျွန်တော်ကရောင်းမရောင်းတဲ့လူကလည်းရောင်းမဖြစ်မယ်ဝယ်မဲ့လူကလည်းဝယ်မဖြစ်မယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ကဒါ honest review အနေနဲ့ကျွန်တော်
လုတ်ပြပေးတာပေါ့နော်အကြိုက်တဲ့နေရာမှာကြိုက်လို့ဝယ်လို့ရတယ်ဒါကကျွန်တော်ကိုတိဝအောင်လို့ကျွန်တော်ပြောပြပေးတာကျွန်တော်ပြောနေကြတဲ့အမှလည်းရန်ရောင်းကောင်းလို့ကြီးထထွက်ရင်ထွက်လာအောင်ပါဒါပြောလို့မရဟုတ်ပြီဆိုတော့ဒီကောင်အဖုံးအဖင်းကဒီလိုသွားတယ်ဒါဒီကောင်အမြင့်မဲ့အဖုံးကဒီလိုကွာဒီကောင်အခုံလေးနော်အဲ့မှာဘာရှိတယ်လဲဆိုတော့ဒီနှစ်ခုရဲ့ error မှာဒီကောင်ကကြတော့တခါတလေကြရင်ဒါကျွန်တော်အလုံးထောင်နဲ့ကြည့်သွားဒီကောင်ကဒီလိုကော့ပြီးလာတာများတယ်အဲ့တော့အလေကိုခြိုက်နေတယ်ဒီလိုအဖုံးကဖုံးလို့မရပဲနဲ့အဖုံးကလန်ပြန်နေရမှဖြစ်တတ်တယ်ဒါကတော်တော်များများဒီကောင်ရဲ့ factory ကလာတဲ့ error တခုရှိတယ်ဒါပေမဲ့ဒီကောင်တွေကအဖုံးနှစ်ခုလုံးဒီဘာဖြစ်လဲဆိုတော့ဟို cover လောက်ယုံပဲဟိုလှဲရဖို့လို့ဘာလို့မှမဟုတ်တာเนาะအဲ့လိုပုံစံမျိုးပဲဆိုတော့အစင်တော့ပြေးတယ်တုံးရတာဟိုအရင်အရွယ်ကြီးတော့မဟုတ်ဘူးဒီကောင်ကကြတော့လေဘာဖြစ်တတ်လဲဆိုတော့ဒီကောင်ကကြတော့ဒီလိုအခုံးလာတယ်ဒါပေမဲ့ကော့ဝါလေသူကပို့ပြီးကြလေဖြစ်တယ်ဒီကောင်ကော့ဝါတော့လန်ဝါတော့ဒီကောင်ကော့ရင်ဒီလိုဒီကောင်ကော့ရင်ဒီလိုအောက်ကိုကော့တယ်ဒီကောင်ကော့ကော့ရင်ဒီလိုကော့တယ်အဲ့အဖုံးဖုံးလို့မရအောင်အဲ့အဲ့နှစ်ခုတော့ရှိတယ်အမေတခါလေးကြားလို့ရှိရင်လည်းပဲ factory error အနေနဲ့ကအာကျွန်တော်ကဒါအလုံးထောင်တဲ့ဖြစ်သွားလို့ဟို factory error ပြောပြနိုင်တယ်ဗောနော်ကျွန်တော်နှလုံးသမားတော့သိချင်မှသိမှာတော့ဒီကောင်လေးကချက်ချက်တက်တက်လေးလာရယ်မနေထဲရတာရှိတယ်ဒါပေမဲ့အဲ့ဒါရယ် short မရှိဘူးအဖုံးဖုံးရင်ဖုံးသွားရတယ်ဆိုတော့ဒါဒီနှစ်ခုရဲ့ဟာတော့သူ့ရဲ့ဟို function အကုန်လုံးထဲထဲရဟာတွေကတော့ဟိုလုံးပုံလုံးတူတူပဲအဲ့ဒါနောက်မှကျွန်တော်3ဆွဲနည်းနဲ့ဆောင်းရယ်ဆောင်းလေးကျွန်တော်ပြောပြမယ်ဒါပတ်ပတ်လေးဗောကျိုးတော့ပါတခါကျရင်ဒီကောင်ကကျိုးပြုတ်ပြီးလာတယ်ကိုအောင်တက်ရတခါကျရင်အာကျိုးတွဲပြီးလာတယ်ဒီလိုမျိုးကျိုးတွဲပြီးလာတယ်နော်အရင်ဆုံးကောင်မလေးကဟိုးအရင်ဆက်စားထွက်တော့ကကြတော့အဖြူကျိုးလေးနဲ့လာအဖြူတစ်လုံးပဲထွက်တယ်တရားအောင်နဲ့အဖြူကျိုးနဲ့လာအားလာတယ်ဆိုတော့အဲ့ဒါကျွန်တော်ရဲ့ရောင်းဘူးတယ်အဲ့ဒါကြီးရတဲ့လူတွေရသွားလိမ့်မယ်ပြောပါဦးဆိုမှာနောက်ပိုင်းတော့ဒီလိုအညိုလေးနဲ့လာတယ်ဆိုဟုတ်ပြီဆက်ကြည့်အောင်ဆက်ကြည့်အောင်ဆိုတော့အကုန်လုံး type C ပဲထွေတူးမရှိဘူးသူ့ရဲ့လုံဆောင်ချက်တွေကတော့အကုန်တူတူပဲဆိုတော့ကျွန်တော်နောက်မှပြောပြမယ်โอเคသူ့ရဲ့ core သားဘာထက်กว่าဝါလဲဆိုတော့ core သားမှာဒီကောင်ကကြတော့ဒီဒီနှစ်ခုတွေ့လိမ့်မယ်ဒီအဝိုင်းနဲ့ဒီဝိုင်းနဲ့အလဲဝိုင်းနဲ့သူကအထဲထဲမှာအနမ်းထဲထဲဟာပါတယ်အဲ့အနမ်းထဲထဲဟာဒီလိုလှည့်လိုက်တာနဲ့ဒီကောင်ဆွဲထုတ်လို့ရတယ်ဒီမှာနမ်းထဲထဲအဖက်လေးပါတယ်ဆိုတော့အဲ့လိုမျိုးရှိတယ်ဆိုတော့အဲ့ဒါအောင်မှာဒီကောင်ကနည်းနည်းလေးကျစ်သွားတယ်တေးသွားတယ်ဒီကောင်မလေးပုံကနည်းနည်းတေးသွားတယ်ဟိုကောင်ကကြတော့ကြီးတယ်ဒီကောင်ကကြတော့ white ကြီးတယ်ဒါပေမဲ့ကော်သားကြီးကဒီကောင်ကအကျန်းသွားတယ်ကော်သားကြီးကျန်းသွားကော်သားကျန်းသွားဆိုတော့လောကခံရတာဒီမှာဒီဒါပေမဲ့ဒီဒီဒါကျွန်တော်ဆွဲထုတ်လို့မရဒီကောင်လို့အရှိမဟုတ်အဲ့လိုတဘောလေးပေါ့ဗျာအဲ့လိုရှိတယ်ဒါပေမဲ့ဒီကောင်ကကော်သားကြံသွားပြီမြေဒီကောင်ကဘာလုပ်ထားလဲဆိုတော့ဒီအဖက်ကအရန်ဒီသူ့ရဲ့ဒါလေးကောင်ကဖြုတ်လို့ရတယ်တစားလေးဖြုတ်တဲ့ဟာလေကျွန်တော်တခါလေးရိုက်ပြပေးမယ်အကုန်လုံးဖြုတ်လိုက်ပြီဆိုလို့ရှိရင်ဒီကောင်ရဲ့အသားမာတယ်ကော်သားကြံပြီမြေဒီကောင်ကတောင့်တယ်ဒါပေမဲ့ဒီကောင်ကကော်သားကြံပြီမြေကော်သားနုတယ်ဒါပေမဲ့ဒီကောင်ကကြတော့နည်းနည်းလေးပြော့ကျင်တယ်ဒီအရှိကဘာကတကယ်တော့သူ့ရဲ့အကုန်လုံးကိုထိန်းထားတယ်ဒီတကောင်လေးပေါ့နော်ဒီတကောင်နဲ့အတောင့်နဲ့ထိန်းထားတာပေါ့အဲ့တော့ဒီကောင်လေးကိုလည်းကျွန်တော်ကဒီစကားကိုကျွန်တော်ကြိုက်တယ်ဒီထဲမှာဆိုလို့ရှိရင်ဒီစကားနဲ့ဒီစကားပို့ကြိုက်တယ်ပြီးတော့ဒီထဲမှာဒီဒါလေးရောတိတ်မကြိုက်ဆိုဆွဲထုတ်ရခက်တယ်တခါကြီးကလည်းနောက်ပိုင်းရှေ့ရထွက်တဲ့ဟာကြီးကရှည်တယ်အခုနောက်ပိုင်းတိုးလာတယ်ပြီးတော့အထဲမှာဟိုစကားလေးကလည်းဒီကောင်ကျဲတဲ့အတွက်ကြောင့်ဒီကျွန်တော်အမွှေးစီထဲတဲ့ဖော်လေးရင်မွှေးလေးပါလေထိုက်ဖျန်းတဲ့ဟာလေးကပို့ပြီးတော့ကြီးသွားတယ်ဗောနော်နည်းနည်းထူသွားတယ်ဆိုတော့အဲ့ဒီဘောတရားတော့ရှိတယ်အကုံလုံးကတော့အပေါ်တက်အောက်ချဆိုတော့ဘာမှထူးတွေမရှိဘူးအကုံလုံးလို့ရတယ်တခုပဲအဲဘာဖြစ်တက်လဲဆိုတော့ဒီကောင်တွေအကုံလုံးဒီကျွန်တော်အခုတောက်လျှောက်ဒီပစ္စည်းတောက်လျှောက်ရောင်းနေတဲ့အချိန်မှာစမ်းနေတဲ့အချိန်မှာဘာဖြစ်တက်လဲဆိုတော့ကျွန်တော်ဘုံလိုက်လာတဲ့ခါကျတော့ပြတာတွေဖြစ်တတ်တယ်အဲကျွန်တော်ဘုံတွေပြစ်ချတာပဲဖြစ်တတ်တာပေါ့နော်ဒါကတော့လုံးစင်လို့သမားကြီးလုံနေကြဆိုတော့လုံးဖြစ်တတ်တယ်အဲ့တော့ဘာဖြစ်တက်လဲဆိုတော့ဒီဘေးနားဟာပြုတ်ထွက်တတ်တယ်ဒီဘေးနားဒီမှာဒီတောက်တယ်ကျွန်တော်ပြဒီတောက်တယ်နော်ဒီကောင်တွေပြုတ်ထွက်တတ်တယ်ဒီမှာကျွန်တော်ဆွဲလိုက်မယ်ဆွဲလို့မရဘူးဒီကောင်ဖြုတ်ပြီးမှဆွဲပြရမယ်။เนาะအဲ့ဒါကျွန်တော်ဒီသေးပြပေးမယ်ပြန်တက်တဲ့နေလေ။ဆိုတော့အမဘာဟိုကျွန်တော်အဲ့လိုဖြစ်တဲ့အခါကျတော့ကျွန်တော်ဘာထက်တွေ့ရလဲဒီကောင်တွေဘယ်လိုခိုရလဲဆိုတာသိပါဒီကောင်တွေနှစ်ခုလုံးဒီစကားပြုတ်ပြီးတော့ဒီကောင်ဓာတ်တွေထွက်လာတယ်ဆိုလို့ရှိရင်သူကအထဲတဲကိုပြန်ထည့်ရတဲ့အခါမှာအစွတ်လေးဒီလိုအစွတ်လေးမှာဒီသွားစွတ်ကားတာအဲ့အစွတ်မှာသူက rubber green လေးပါတယ်ဒီကောင်တွေအကုန်လုံးကပြန်ခိုရတယ် rubber green တွေမထည့်ပဲနဲ့ဒီအဖြူမှာပဲဒီအဖြူမှာဖြစ်တယ်ဒီကောင်မလေးပုံမှာပဲrubber green လေးတွေပါတယ်အဲ့ rubber green လေးကိုသွားပြီးတော့သူအထဲကိုထည့်ပြီးတော့မှပြန်ဆိုးအဲ့လိုဆိုတော့ပို့ပြီးတော့ဟိုရေရှိခံမယ်ကြက်တာလည်းပို့ပြီးကြက်မယ်ချောင်းကြီးကြီးမဖြစ်တော့ဘူးပေါ့နော်အဲ့ဒီဟာလေးကတော့ဒီကောင်ကတပန်းတာပါတယ်ဆိုတော့အဲ့ဒီသဘောတရားတော့ရှိတယ်ဆိုတော့ဒါလေးကတော့ဒီနှလုံးကိုကျွန်တော်ရှင်းပြပြောပြတာအရောင်ကတော့အဆုံးရှိတယ်ရေထွက်တဲ့အပိုင်းကအထဲမှာဆက်ပစ္စည်းလောက်ထားတာရယ်အရန်ကွာချမ်းမှုမရှိဘူးအကုန်တူတူပဲအဲ့ဘာထက်ကွာချလဲဆိုတော့အာဒီမှာကက်တလောက်မပါဘူးကက်တလောက်လေဒီကောင်ကကြတော့ဒီကက်တလောက်ပါတဲ့ဟာဒီ instruction ပါတဲ့ဟာတော့မှဒီကောင်ကပြောင်ပြောင်သေးသေးနဲ့လာတယ်ဟိုကောင်ကတော့ copy made to size နဲ့လာတယ်အဲ့ဒါတည်းကအစကွာသွားတယ်ဗျအဲ့ဒါခုတော့ကွာသွားတယ်ဆိုတော့အသေးသေးသာကွာသွားတဲ့ဟာဆိုတော့ဒီနေ့လုံးကိုကျွန်တော်ရှင်းပြခြင်းဖြစ်တယ်အဲကျွန်တော်ထပ်ပြီးတော့ဒီကောင်လေးနဲ့ဒီအသေးလေးကိုပြပေးမယ်ဒီမှာအသေးသေးလေးဖြစ်သွားတယ်ကြည့်လားအဲ့ဒါအကုန်လုံးကတစ်စည်းတည်းပဲအာရောင်းတဲ့ကောင်လေးဒီထဲမှာကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်လည်းဂျင်းတဲ့ခံရတယ်အဲ့လိုမျိုးပေါ့ဟိုရောင်းစည်းတူတူပဲပို့တဲ့အချိန်မှာပစ္စည်းတွေလွဲနေတာပေါ့နော်ဘာမှလည်းပြန်ပြောလို့မရဘူးပြန်ပြောလို့မရဘူးဆိုတာပစ္စည်းမှမရှိတာရှိတဲ့ပစ္စည်းယူရတာပေါ့အဲ့လိုမျိုးရှိတယ်။ Okay ဆိုတော့ဒီမှာဒီအောင်လေးနဲ့ပြန်ရှင်ရရင်ဒီအောက်ခြေကိုကြည့်လိုက်။သူကအဓိက base ပဲ။ဒီ base ကြီးကြည့်လိုက်
အထက်ကသေးတဲ့ဟာဒီကောင်အဖွားကြီးဒီကောင်ကောင်မလေးပုံဒီကောင်ကအသေးပေါ့နော်ဒီဘေးစီအောက်ခြေလှုပ်ထားခြင်းမတူတွေ့ရတာအောက်ခြေလှုပ်ထားခြင်းမတူဒီမှာဒီကောင်အထက်ကလေးနဲ့သွားတယ်ထူထူတဲတဲလာတယ်ဒီကောင်လည်းဒီကောင်ကျတော့အောက်မှာလုံးဝကန့်နေတယ်လုံးဝကန့်နေဒီပန်ကားပြီးရင်ဒီကောင်ပဲအဲဒီကောင်ကကျတော့လည်းအဲ့လိုပဲကန့်နေတယ်အောက်ကိုအဲ့တော့ဒီကောင်ပုံနေနေတာဆိုတော့အဲ့လိုမျိုးလေးသွားတယ်သွားတော့ကျွန်တော်ကစဉ်းစားတာပေါ့ပြောင်းပြန်ရောင်းတဲ့အချိန်မှာတော်ပြီးဟိုရတဲ့ဟာအကောင်းတဲ့ဟာငါစိတ်ထဲမှာထင်တဲ့အကောင်းဆုံးဖြစ်မဲ့ထင်တဲ့ဟာကိုငါကင်ပြီးတော့ပဲရောင်းတော့မယ်ကြံတဲ့ဟာတွေတော့ငါအပေါ်တကယ်လုံးမနေတော့ဘူးဆိုပြီးစဉ်းစားပြီးတော့မှကျွန်တော်ဒီကောင်မလေးကိုပဲဦးစားပေးခံပြစ်တာပေါ့နော်ဒါပေမဲ့ဈေးကွက်ထဲမှာတော့တည်ကြတယ်ဒီနှစ်ခုရှိနေလိမ့်မယ်ရတဲ့ခါရတဲ့လက်ပြက်တဲ့လေတွေရှိနေလိမ့်မယ်ဆိုတော့အဲ့ဒါကိုချိန်ပြီးတော့ကိုကြိုက်တာလေးကိုဝယ်ဆိုတော့အဲ့ဒါကိုကျွန်တော်အဓိကအပြင်လာပြောပြတာဒီကောင်ကတော့ကျွန်တော်တို့ထူးထူးတွေမရှိဒီကောင်ကဘာဘာခိုလာလဲဆိုတော့ဒီမှာ8တောင်မှ plastic 8ဖြစ်သွားတယ်အကျန်တဲ့ဟာတော့ပြောမနေနေတော့နော်အဲခိုးလာတယ်ဒါပေမဲ့ပစ္စည်းနေထားအရာဒီကောင်ကလေခလုတ်လေးတွေကြောင့်နှုတ်ရည်နှိရအရန်ပိုကောင်းလာတယ်အာတက်တော့နေနေဖြစ်လာတယ်ကျွန်တော်ခံစားရတယ်အာနောက်မှကတဲ့ဒီကခိုးလာတယ်ပြီးလို့ရှိရင်ဘာရှိမလဲအခုနလိုဒီအာဒီရွက်လေးတွေဒီကောင်ဆိုဒီကောင်မှဒီကောင်ထက်ပိုပြီး copy မကြသေးဘူးဒီလားအဲ့လိုမျိုးတွေရှိသေးတယ်အဲ့အဲ့အရာလေးတွေရှိလာမယ်သူတွေတော့မရှိဘူးဗျအရန်ကြီးကွာခြားကြတော့မရှိဘူးအပြောအဖုံးကကြတော့ဒီကောင်ကဒီလိုမျိုးအဖွားကြီးဖုံးနေပဲလာတယ်ဂျားထဲမှာနေတယ်ဆိုအဲ့လိုရှိတယ်ဒီကောင်ရဲ့အပြက်များတာကဒီကောင်ပန်းကမလဲတာကျန်တာကောင်လို့လို့ဆိုအဲ့လိုရှိတယ်ခေါင်းတွေကကြတော့အာအပြက်များတာလေဆိုတာတဲ့ပေါ့ဗျာဟိုနားတွေကအလုံးအများကြီးတန်းရတော့အဲ့လိုဟိုအလဲလေးတွေပါလေးထွက်တာပေါ့နော်အဲ့ဒီသဘောတရားရှိတယ်ဆိုတော့โอเคကျွန်တော်ဆက်ပြီးတော့ဟောဒီကောင်တွေရဲ့အာဆောင်ရံဆောင်ရံနဲ့သုံးပုံသုံးနည်းလေးပြန်ပြီးရောပြောရမယ်ကျွန်တော်အခုစမ်းရအောင်စမ်းမယ်ဆိုလို့ရှိရင်မစမ်းခင်မှာကျွန်တော်တို့ကသူ့မှာ type c နဲ့လာတဲ့ဂျိုးပါတယ်ဂျိုးပါတယ်နောက်ဒီမှာသူ insertion ကပါတယ်အဲ့တော့ insertion နဲ့ဖတ်ပြပေးမယ်ဒီကျွန်တော်သိရတယ်ပြောပြပေးမယ်ဒီကောင်က type c ချိုးเนาะအဓိကအဖြစ်ဒီကောင်ကကြတော့2 ampere ရှိရမယ် power bank က2 ampere ရှိရမယ် power bank တိုက်ရိုက်သုံးလို့ရမယ်နောက်တစ်ခုကကြတော့ကျွန်တော်အမေးများတာမီးတိုက်ရိုက်သုံးလို့ရတာမေးများပါเนาะမီးတိုက်ရိုက်သုံးလို့ရမီးတိုက်ရိုက်သုံးလို့ရတယ်မီးတိုက်ရိုက်သုံးရင်ဘာနဲ့သုံးမလဲဆိုတော့ကျွန်တော်ဒီ plug မှာကျွန်တော်ဖုန်းအားသွင်းချိုးက2 ampere เนาะ2 ampere ရှိတဲ့ကောင်လဲဆိုအလုပ်ဖြစ်တယ်အမေတခုတတိထားမှာကကျွန်တော်တို့မီးပြတ်သွားတဲ့ခါကျရင်တော့အဲ့ဒီ2 ampere plug ထိုးရနေတယ်ဒီကောင်အလုံးလုံးတယ်လုံးလုံးနေမီးပြတ်သွားလို့ရှိရင်တော့တွားပြန်ဖြုတ်ဖို့လိုတယ်ဘာကြောင့်လဲဆိုတော့မီးပြန်လာတဲ့အချိန်မှာမဖြုတ်ပြဘူးဆိုရင်ဒီကောင် on ammeter ဖြစ်တော့မီးအားဆောင်တက်တယ်ဆိုဒီကောင်ကထိတယ်ချက်ချင်းပြတ်တာပြတ်တယ်လို့ပြောအောင်ချက်ချင်းပြတ်တယ်ပြောအောင်ပါကျွန်တော်ကဘာကျွန်တော်ကြုံပြီးသမျှဟာတွေအကုန်လုံးအဲ့လိုမျိုးရှိတယ်ဆိုတော့အဲ့ဒါကိုအရင်တတိထားဖို့လိုတယ်အဲ့တော့ကျွန်တော်ကတော့များသောအားဖြင့် power bank နဲ့သုံးဖို့အားပေးတယ်ပေါ့နော်အားပေးတယ်အဲ့တော့ power bank လိုတယ်ဆိုလို့ရှိရင်လိုတယ်လို့ပေါ့နော်အဲ့ဒါမျိုးသုံးပါ power bank မှာအဓိက2 ampere ရှိဖို့လိုတယ်ဟို1000 ampere တို့သူ့မှာပါတယ်ဘလောက်ဟိုဘလောက်ခံတယ်2000 3000နဲ့မဆိုင်ဘူးသူ့ရဲ့ output က 2A ဆိုလို့ရှိရင်အဆင်ပြေတယ်နော် okay တော့အဲ့ဒါဆိုကျွန်တော် power bank နဲ့ဆက်မယ် power bank ကျွန်တော် join မယ်နောက်ပြီးရင်သူ့ရဲ့ type c မှာကျွန်တော်တက်မယ်ဒါဒီခုရှိတယ်ပေါ့နော်အတက်မယ်ဆိုတာအလုပ်လုပ်ပြီဒါတော့လည်းဒါသူ power အကြောင်းပြောပြတာဟုတ်ပြီရေးထည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်ကသူက power adapter နဲ့ရေးဒီမှာခလုတ်လေးခုပါတယ် fan 123 speed ပါမယ်ပြီးရင်ဒီကောင်ကအငွေ့ထွက်တဲ့ကောင်1.3 speed ပါမယ်1.3မှာတစ်ချက်ဆိုတစ်ခုထွက်တယ်နှစ်ချက်ဆို3ခုထွက်တယ်နောက်3ချက်မြောက်ဆို5ခုထွက်တယ်ပြီးရင်ဒီက color 7 color ပါတယ်အကြောင်းဆုံးရေးလေးအကြောင်းလေးမြင်ရမယ်ပြီးရင်ဒီက timer 3ချက်ပါတယ်2 minutes 3 minutes timer ရတယ် timer ဒီ3ခုလုံးလောက်လို့တယ်ပန်ကားအတွက်ကိုလည်း3 minutes 2 minutes 3 minutes လောက်timer ပေးလို့ရတယ်ရေငွေ့တွေလည်း timer ပေးလို့ရတယ်မီးတွေလည်း timer ပေးလို့ရတယ်သုံးခုလုံးကိုတပြန်နဲ့ဖွင့်ပြီးတိုင်မှာပေးလိုက်ရတယ်ဘာမှမဖြစ်ဘူးတော့တခုချင်းကြီးအကုန်လုံးလှုပ်လို့တယ်အဲ့ဒါဆိုကျွန်တော်ကရေစားထည့်မယ်နော်ရေထည့်မဲ့အခါမှာလဲသူကလှုပ်ထားတာဗျာဟိုဒီပေးရတဲ့ဈေးနဲ့အကုန်လုံးသုံးလုံးရအောင်လှုပ်ထားတဲ့အခါကျတော့သူကအရင်ရေအပြည့်ထည့်ကြမလို့ဒီကပြန်တဝက်ကြော်ကြော်လောက်ကိုထည့်ရင်ကိုအဆင်ပြေတယ်နော်ဟိုဒီရေလိုင်းတွေ့နေရမှာနော်သူကသူ့ရဲ့အဟာလေးပေါ့ဗျာသူ့ရဲ့အဝိုင်းကြော်ကြော်လောက်ကိုထည့်ရင်ကိုအဆင်ပြေတယ်ဒါတော့ဆိုတော့ပြီဒီလားအရင်အများကြီးထည့်လို့ရှိရင်လည်းပဲသူက pressure နဲ့ရေယူတာမျိုးဖြစ်တတ်သေးတယ်။ဒါတော့ factory error လို့ပဲကျွန်တော်ထင်တယ်။ဘာလို့အများနဲ့လုံတိုင်းဖြစ်တာမဟုတ်ဘူးကျွန်တော်စမ်းကြည့်ပြီးသွားပြီ။ဆိုတော့ဒါတော့အနည်းငယ်များထောင်နဲ့ချီရဲ့လုံနေမှာတော့ဖြစ်နေမှာပဲအဖုံးပိတ်မယ်။ပြီးလို့ရှိရင်ကျွန်တော်ကဟောဖြစ်မယ်ပေါ့နော်။ထည့်မယ်ပေါ့။ Okay ထည့်လိုက်တာနဲ့သူက plug တက်လိုက်တာနဲ့ခုနကလိုအကြောင်းလေးလင်းသွားတယ်။အဲဒါက power ဝင်ပြီဆိုရင်အလုပ်ပေါ့နော်။ပြီးလို့ရှိရင်ကျွန်တော်ဖွင့်မယ်။ဒီကနံပါတ်3ထားမှာကဒီရေငွေ့ထွက်နေတဲ့အချိန်မှာတော့ဒီကောင်ကလုံးဝအောက်ကိုမဆိုင်တာနဲ့ဘာကြောင့်ရေငွေ့ကလာတဲ့ဟာဒီကောင်ကအဆော့လို့ဆုပ်ယူပြီးတော့ဟိုရေတွေကရေပြန်ဖြစ်သွားမှာဆိုလို့ပေါ့နော်အဲ့ဟာတခုတော့ရှိတယ်ဆိုတော့အဲ့လိုမလုပ်ထားနဲ့အခုစပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဖွင့်မယ်ဆိုပန်က113နေမယ်1ပန်ကလဲတယ်2ပန်ကလဲမယ်3ပန်ကလဲမယ်ဒါပန်ကလဲနေပြီပေါ့နော်စပီကပြီးတော့ကျွန်တော်ရေငွေ့လို့ကျင်တယ်ဆိုတစ်ချက်နေမယ်အဲကျွန်တော်တစ်ချက်နေမယ်ရေငွေ့ထွက်မယ်နော်ပြီးရင်တစ်ချက်နေမယ်ရေငွေ့နှစ်ခုထွက်မယ်တော့ကြနေမယ်ရင်ဝင်၅ခုထွက်မယ်အဲဒီသဘောတရားပဲဘာလို့ဒီမှာမီးလို့ချင်းမီးလေးကအရင်တွေ့နေတယ်မကျွန်တော်နေပြီနော်ကျွန်တော်လက်ကအရင်မတန်အောင်ဖြစ်နေတော့ခဏလေးအတချို့ခလုတ်တွေကနည်းနည်းဖိရတယ်တချို့ခလုတ်တွေကဖိတရားမလိုဘူးအဲ့ဒါလေးတော့ရှိတယ်မှာရောင်လေးပြောင်းအောင်လားမကျွန်တော်ခင်းအောင်ထားတာ
โอเคပြည်သူ့တိုင်မာတော့တိုင်မာလေးရောက်ပေါ့နော်သူကပြောလဲစားနေကျွန်တော်ဘာပြောချင်လဲဆိုတော့ဒီဟာလေးတွေမှာခလုတ်ကအဲ့လိုဖိရခက်တဲ့ဟာလေးရှိတယ်လို့အယောင်ပေါ်မူတည်ပြီးတော့လေအမဲရောင်တို့နဲ့ပြတော့ဆိုလို့ရှိရင်ဘာဖြစ်တယ်လဲဆိုတော့ဒီမီးလေးတောင်မမြင်ရမှရှိတင်းနေတော့သူကဒီစတေကာပြီးမှပြန်ကတ်တာဗျာဒီစတေကာရဲ့အရှင်နေဒီကောင်လေးကဒါလေးကောင်လို့ကလေဆက်နေလောက်တာမဟုတ်ဘဲနဲ့ဒီလက်နဲ့ပြန်ပြီးတော့ဆက်နေအကုန်မိုးနဲ့ထိုင်ပြီးတော့မှလက်နဲ့ပြန်လူပြန်လှုပ်ထားတဲ့လူပြန် fit ပြန်လှုပ်ထား insulation ပြန်လှုပ်ထားတဲ့ဟာပြန်ဆင်ထားတဲ့ဟာမျိုးတွေဖြစ်တယ်ဆိုတော့အဲ့ဒါကြောင့်သူ့မှာ human error တွေအများကြီးပါတတ်တယ်ဒါပေမဲ့အဲ့လိုမျိုးလေးပေါ့နော်ဒီမှာမီးလေးတွေလင်းရတာနဲ့မီးမမြင်ရတာမျိုးမလင်းဘူးလို့ထင်ရတာမဟုတ်ဘူးလင်းတယ်ဆိုတော့အဲ့ဒီဘောမျိုးရှိတယ်ဒါတော့ကျွန်တော်ဒီသုံးပုံသုံးနည်းလေးနဲ့ဆောင်းရှောင်းပြောပြတာโอเคသူ့မှာဘာပြလဲဆိုတော့အခုကျွန်တော်တို့ကကြကြာကြီးကျွန်တော်သုံးပြီးတဲ့အချိန်မှာဒီရင်ခွေးကိုကျွန်တော်တို့ကပြန်ထုတ်ခြင်းတယ်ရင်ခွေးကိုပြန်ထုတ်ခြင်းတဲ့အချိန်မှာရင်ခွေးကဒီလိုမျိုးရေတွေကိုရေငွေသူကဘယ်လိုလှုပ်လှုပ်တာလဲဆိုတော့ဗျာဒီရေကနေပြီးတော့သူကဆွဲယူလိုက်တယ်အဲ့ဒီဟာကိုသူကမြင်မြင်လေးပြန်ပြီးတော့အငွေအနေနဲ့ပြန်ထုတ်ပေးတာအဲ့တော့ကျွန်တော်ရက်လိုက်တဲ့အချိန်မှာဒီမြင်မြင်လေးပြန်ထုတ်ပေးတဲ့နေရာတွေမှာကရေတီးတက်တယ်ပေါ့နော်ရေဒီအလုံးလေးဖြစ်နေပြီးကျန်တယ်ကျန်ခဲ့တယ်ကျန်တက်တဲ့အခါကျမှအစ်စ်ဆိုတဲ့အစ်လေးရောသုံးနေကြဆိုလေသုံးနေကြလေအဲ့လိုတီးလေးကြီးကျန်တက်တယ်အဲ့ကောင်ကချက်ချင်းပြန်ပြီးမထွက်နိုင်ဘူးခါလိုက်ကြလို့ရှိရင်နည်းနည်း delay ဖြစ်ပြီးတော့မှပြန်ထွက်လာတယ်ဟိုအခုဆိုဒါကျွန်တော်ချက်ချင်းထွက်တယ်ဒါပြီးနောက်နှစ်ခုထွက်တယ်သုံးခုထွက်တယ်ငါးခုလုံးထွက်တယ်ခါလိုက်ကြလို့ရှိရင်အဲ့လိုမျိုးမဟုတ်ဘဲနဲ့တပောက်ကကြာနေတယ်ပြီးတော့မှဖြည်းဖြည်းထွက်လာခဲ့ရှိတယ်ဆိုတော့အဲ့ဒါနေမှာကြာလို့ဆိုပြီးသွားပြီးတော့ဒီဟာကိုလက်လိုက်တာတော့ကျွန်တော်တစ်ခုခုနဲ့ကလော်ရာမျိုးကိုမလုပ်ဘဲနဲ့ခဏလေးပဲ delay ထားပြီးလိုက်အချောက်လေးထားပြီးလိုက်ပြန်ပြီးတော့အဆင်ပြေသွားလိမ့်မယ်ဒါကပုံမှန်အဖြစ်ဟိုဖြစ်နေကြဟာလေးကိုကျွန်တော်သိအောင်လို့ကျွန်တော်ပြောပြရအထူးကြဘာမှတော့အထူးတွေမရှိတော့ဘူးဆိုတော့အဓိကကျွန်တော်ကအယောင်မဝယ်မှာဖြစ်မှာဆိုတာတကြောင်ရဲ့သုံးပုံသုံးနည်းလွဲနေမှာတကြောင်ရဲ့ပြီးတော့ဟိုပစ္စည်းကိုအောင်ချိန်ပြီးတော့ဈေးချိန်ပြီးဝယ်လို့ရအောင်တကြောင်ကြောင်ကျွန်တော်ဒီအဲကူလာဘာမှလုံးဝမလုပ်ပြီးတော့ဗျာကျွန်တော်လုပ်ချင်တာလည်းကြာပြီးတော့မလုပ်တော့ဘဲနဲ့ကျွန်တော်ကအဲ့လိုအဆင်ပြေမှာပါခဏပဲပေါက်တဲ့ပစ္စည်းပါဆိုပြီးကျွန်တော်ကထားလိုက်တာပေါ့နော်တကယ်တော့ဒါပေမဲ့အရန်လဲပူတဲ့အခါကျတော့ဝယ်လိုက်လာတယ်ဝယ်လိုက်လာတဲ့အခါမှာကျွန်တော်ကဟိုမှားတာလေးဖြစ်လာမယ်ကျွန်တော်ဂရိုင်းနောင်မှခုနလိုပေါ့အသေးလေးတွေလည်းဂျင်းခံရတယ်ဒီမှာအဲ့ကြွေတာကမဟုတ်ဘူးလားကျွန်တော်တခုလုပ်ပြီးမှဖြစ်တော့မယ်အဲ့တော့ကျွန်တော်ကဝယ်လာတယ်ဝယ်လူတွေများတယ်နောက်လက်ကားသမားတွေလည်းအများကြီးရှိတဲ့အခါကျတော့သူတို့တို့လည်းကျွန်တော်လုပ်ပေးခြင်းတယ်ပေါ့နော်ဆိုတော့အဲ့တော့ကြောင့်ဒီခုနကောင်မလေးပုံနဲ့အဖွားကြီးပုံတွေကိုချက်တာကိုယူပြီးယူလို့ရတယ်အဲကျွန်တော်ကတော့ကျွန်တော်နည်းနည်း favorite ဖြစ်တဲ့ကောင်ကိုဥစားပြီးကင်ပြတ်တယ်မရရင်တော့ကျွန်တော်အကောင်မရှိရင်တော့ကျွန်တော်မရအောင်ပေါ့နော်ကျွန်တော်အဲ့လိုမျိုးစဉ်းစားထားတာပေါ့ cleaning လောက်တာလေးကျန်ခဲ့လို့ကျွန်တော်ထပ်ပြီးတော့ထပ်တည်တာပြုတ်ပါโอเค cleaning လောက်တာကြတော့အရင်ရှင်းနေဗျာဒီရေကတော့ကျွန်တော်လည်းလက်ရေရှိနေရေကိုရင်တွန်းလိုက်ဆိုတော့ရေတွန်းပြီးတော့ရှင်တော့ dry နေဖြစ်ပြီးတော့အဝတ်ချောက်လေးနဲ့ဒီအပေါ်လိုက်တော့ရတာပါမဖြစ်ဘူးเนาะအဲ့ဒါလေးလွယ်အဓိကကျွန်တော်ဒီနေရာပြောဒီကောင်လေးကကြတော့အပြားတပြားပေါ့တခုနဲ့ဆိုရင်ဒီကောင်လေးကလန့်လိုက်တာနဲ့အဲဒီကောင်ကဟိုဟာရောက်သွားပြီထွက်လာလိမ့်မယ်เนาะဒီလိုလေးကန့်လိုက်တာနဲ့ထွက်လာလေကျွန်တော်ပေါ်ထောင်ပြီးတော့ဒီလိုကန့်ထွက်လာတယ်เนาะတခုနဲ့ဆိုတော့ဒီမှာရေလေးတွေတီးနေဆိုတော့ကျွန်တော်သုံးတာလို့ရေလေးမြင်ရမှတဲ့နဲ့နော်အကောင်လေးတွေကိုသူကတုပ်ဖို့အတွက်ကိုသူကဒါမှမဒဲလောက်တာဒါမှရေရလို့ကြာတယ်ကြာတော့ဒီဟာအကြောင်လေးအရှင်လောက်ထားပေးပြီးတော့ cleaning လာဖြစ်တာပေါ့တချို့ဟာလေးဆိုလို့ရှိရင်လာတဲ့ကကျိုးလေးပတ်ထားရှိတယ်ဒါပြုတ်ကြမှာဆိုတော့ဒါမှထားလိုက်ပါဒါမှမလိုတော့ဘူးဆိုတော့ဒါလေး cleaning လုပ်ပေးတင်တယ်ဒဲရအချွတ်တွေလည်းဒီမှာစိုးနေရဖြစ်တဲ့အတွက်ကြောင့် cleaning လုပ်ပေးတင်တယ် wipe ဒီချာလေးရွက်ဟွာလေးနဲ့သုံးပေါ့ပြီးတော့ဒီကောင်လေးပြုတ်နေရဆိုလို့ရှိရင်လည်းပဲအဲကျွန်တော်ဒီဘက်ဘေးကဒါလေးပြုတ်တတ်တယ်ပြုတ်တဲ့ဆိုလို့ရှိရင်လည်းပဲကျွန်တော်ဒီမှာ washer လေးမြင်ရလိမ့်မယ်မြင်ရမှတင်တယ်ဒဲရ washer လေးဆိုတော့အနီးကပြပေးမယ်နော်ဝါရှာလေးတက်လာဒီကောင်လေးအဲမှာကျွန်တော်ဒါလေးထောက်ပြပေးမယ်ဒီနောက်ဝါရှာလေးပါအဲ့ဒါတော်တော်များများဟိုဖိုင်လုံးလေးမှာလည်းပါလိုက်မပါလိုက်ဖြစ်တယ်ဒီကောင်ကတော့အေးဝါရှာလေးပါနှစ်ဖက်လုံးမှာပါဆိုတော့အဲ့ကောင်လေးဝါရှာလေးကိုတက်ပြီးတော့ဒါလေးညှက်လိုက်လို့ရှင်ဒါပြန်တက်သွားလိမ့်မယ်ဆိုတော့အထူးခြားမရှိတော့ဘူးဒါ cleaning ပိုင်းနဲ့ဆိုင်ရာကျွန်တော်ပြောပြပြတာဆိုတော့ဟိုရိုးရိုးတည်နဲ့ပြုတ်မကြနဲ့ပေါ့နော်ပြုတ်မကြပဲနဲ့အဲရိုးရိုးတည်သုံးမယ်ဆိုရင်တော့ဟိုပေးရတဲ့ပတ်စံနဲ့တန်အောင်သုံးနိုင်တယ်လို့ကျွန်တော်ယုံကြည်ပါတယ်ကျေးဇူးများကြီးတင်ပါတယ်အဲ့တော့ကိုအောင်ကိုဈေးလေးတွေရောဒီခုတရားနဲ့တရား online မှာရောင်းလာခြင်းမတူဘူးအာချွေရလဲဝယ်ခြင်းမတူရတော့ရောင်းလေးတူခြင်းမတူလိမ့်မယ်ဆိုတော့ချိန်ပြီးတော့အားလုံးအားပေးကြဖို့ကျွန်တော်ပြောပြခြင်းပါတယ်ကျေးဇူးများကြီးတင်ပါတယ်တက်တာပါ Shutter Vlog မြန်မာ